ရန်ကုန်တိုင်းဒေသကြီးတာဝန်မျိုးနဲ့တာဝန်ကြီးကကရက်ွက်တရာ90ခုနှစ်လံအိမ်မက်40ငါးပြီးမှာဇူလိုင်လ6ရက်နေ့ညပိုင်းအချိန်ကဖြစ်ပွားခဲ့တဲ့အမျိုးသမီးတဦးအသက်ခံရမှုဖြစ်စဉ်မှာကျူးလွန်သူလို့ဆိုသူကိုဒီကနေ့ဇူလိုင်လ9ရက်နေ့မှာဖမ်းဆီးရမိခဲ့ပြီဖြစ်ကြောင်းတာဝန်မျိုးနဲ့ရဲစခန်းကသိရပါတယ်ဖြစ်စဉ်မှာဇူလိုင်လ6ရက်နေ့ညရှင်းနိုင်ဝင်ကျင်အချိန်ကအမျိ
ရောက် လေပတ်စဉ် အခုလို ဖြစ်ပွားခဲ့တာ ဖြစ်ပြီး တေဆုံးသူ အမျိုးသမီးမှာ လက်ဝဲပစောင်း တလက်မခန့် ပြတ်ရှာတန်ရာ လေပင်းမှာ 3 လက်မခန့် ပြတ်ရှာတန်ရာ လက်ဝဲဘက် 1000 ပိုးနဲ့ တန်ရာ 2 ချက် ရရှိခဲ့ကာ တေဆုံးခဲ့တာ ဖြစ်တယ်လို့ ရဲမှတ်တမ်းအရသိရပါတယ် သိရပါတယ် အခင်း ဖြစ်ပွားခဲ့တဲ့ နေရာမှာ ရောက်ရှာ ဖြစ်တဲ့ ရှွန်းလဲဝီနဲ့ အတူ သူမရဲ့ မိခင် မြမ ဖြစ်သူတို့ နေထိုင်လျက် ရှိတာ ဖြစ်ပါတယ် အခင်း ဖြစ်ပွားပြီး ချိန်မှာတော့ အဲ့ဒီ နေရာမှာ နေထိုင်ကြတဲ့ မက် ရှွန်းလဲဝီ မိသားစုကို သက်ဆိုင်ရာ ရဲစခန်းက ခေါ်ယူ စစ်ဆေးခဲ့ပါတယ် အဲ့လို စစ်ဆေးပြီးချိန်မှာတော့ ဇူလိုင်လ 9 ရက်နေ့ နေ့လယ် 12 နာရီ ခွဲ လောက်မှာ ကျူးလွန်သူ ဖြစ်တဲ့ မက် ရှွန်းလဲဝီ ရဲ့ မြမ ဖြစ်သူ အသက် 22 နှစ် အရွယ်ရှိ မက်တန်နေအေး ခေါ် မက်တမှုအိမ်က ဝန်ခံခဲ့တယ်လို့ အရှေ့ပိုင်း ခရိုင် ရဲတပ်ဖွဲ့မှ ရဲအရာရှိ တဦးက ပြောပါတယ် ကျူးလွန်ရတာကတော့ ကျူးလွန်ခဲ့သူနဲ့ တေဆုံးသူရဲ့မောင်ဟာ ချစ်သူတွေ ဖြစ်ကြတာကြောင့် အဲ့ဒီကိစ္စ အတွက် စကားများရာကနေ ပြစ်မှု ကျူးလွန်ခဲ့တာ ဖြစ်တယ်လို့ သိရကြောင်း အရှေ့ပိုင်း ခရိုင် ရဲတပ်ဖွဲ့ အရာရှိ တဦးက ပြောပါတယ် တေဆုံးသူမှာ ပရိဘောဂ လုပ်ငန်း လုပ်ကင်သူ ဖြစ်ပြီး ရောက်ကရှာ ဖြစ်သူ မက် ရှွန်းလဲဝီ ကတော့ တေဆုံးသူရဲ့ ပရိဘောဂ လုပ်ငန်းမှာ အလုပ် လုပ်ကင်နေသူ ဖြစ်တယ်လို့ သိရပါတယ် ဖြစ်စဉ်နဲ့ ပတ်သက်လို့ ကျူးလွန်သူလို့ ဆိုသူကို တာမွေမြို့မှ ရဲစခန်းမှာ ပ 458 မြင်းဆောင် 2019 ရာသီကြီးပုံမှ 3-2 တိုးနဲ့ အမှုဖွင့် အရေးယူထားတယ်လို့ သိရပါတယ်